As it is getting nearer to say goodbye to 2015, all people are excited to celebrate the new year and wishing for a wonderful and peaceful year ahead. Here at the Tuna Stadium in Yangon, people are crowded to enjoy the new year countdown music fest and fireworks show. Okay, အခုလိုမျိုးဒီနေ့ရဲ့ပွဲကြီးကိုအားလုံးနဲ့အတူတူဖြတ်သန်းဖို့အတွက်ကိုမြစ်တာရဲ့ခံကျင်ပါတယ်ဆူတောင်းလေဆူတောင်းလေဆူတောင်းဆူတောင်းလေဆူတောင်းလေဆူတောင်းဆူတောင်းလေဆူတောင်းလေဆူတောင်းဘူပေါင်းတော့ရချင်ရမယ်ငါအချစ်တော့ပြဲမရဘူးဆူတောင်းလေဆူတောင်းလေဆူတောင်းဟိုပါ2016ရောက်တော့မယ်ဆိုတော့ဟိုပါလူတက်စိတ်တင်းနေပေါ့နော်ဟိုဘဝကိုထပ်ပြီးတော့မိသားစုနဲ့ပြန်တန်းဖြတ်တန်းမယ်ပေါ့နော်A secret in it ni ha a secret ma kuti ba on your line ba we ga nga o down ge bu de su to ku ha be ma tini tini do a kaung song phit ang chou sa pyin sin ma de sait de yi ya ba yin o ko ye nu pinya ba sa a ko long ma no so di ni tini long ma phit ke de mu ya a long pyan le sin chin pyo ma kaung nai a long tha ke ma bo pyo a kaung song shin set pyo ko nu pyan lo a kaung song lou saung wa me sait de lu tet ne အိုစင်ကြီးဆရာရှိရည်လဲထားခဲ့ပြီမှာအကောင်းဆုံးခွန်အားတင်ရှေ့ဆက်သွားလောက်ဖို့ပဲရှိပါတယ်ဟုတ်ဟုတ်ပြောပါတယ်တနေ့တနေ့ရောက်တော့အသက်တနေ့လည်းကြီးသွားတာပေါ့နော်လို့အာပြောပြောဖို့လည်းကောင်းပါတယ်အခုလို့ပွဲရလို့ပြရလဲကျေးဇူးတင်ပါတယ်ဗျာဟုတ်People enjoy the event with a full of excitement and wish the best for the coming new year. အဲ့ကံမကောင်းဘူးယာ။အဲ့လိုအဲ့ဒီအစကဒီကျွန်တော်တို့ဘောင်းမီရတဲ့ကိုညက်ပါသွားတာ။ဟေးမနဲ့လေကြောက်လိုက်ကြောက်လိုက်အဲ့ဒီအစကြောင့်ပြဿနာတက်တာ။ဟဲ့မိမ့်ပါတဲ့နေငါအပေါ်မှာသစ္စာမရှိဘူးတဲ့။2015အတွက်ကတော့စူစီတွေအမှတ်ရရဖြစ်ဆုံးသွားတော့စူစီဟိုရတုဆက်ဆက်ထွက်တယ်နောက်2010မှာတွေးစာအတိုင်းမထွက်ပြီးတော့စုစည်းရဲ့ဒီတတိယအေဘန်တတိယရင်ခုံတန်ဆိုတဲ့ DVD ကတော့ကြေလို့စုစည်း6လပိုင်းဖြန့်ကြည့်ပြပါဒါဆိုစုစည်းရဲ့တတိယမှတ်တိုင်ပေါ့နော်အားလေးစိုက်ထူနိုင်ခဲ့တာစုစည်းတွေအမှတ်တရပါအဲဂျားထဲမှာကျတော့တောက်လျှောက်သူရာတီလိုက်ပွဲတွေနဲ့သွားပြီးတော့ပြိတ္တတွေထိတွေ့ခွင့်ရတာတော့စုစည်းတွေအမှတ်တရတွေပါပဲโอเคပါရှင်အဆူစီခုတတရားခွေပြီးသွားဆိုဆိုစတုတ္တခွေအတွက်ပြင်ဆင်နေပါတယ်။ဒဇန်မီမေဒီလောက်ကိုမေလာတရနေ့လောက်ဆိုဒီဒီနောက်စတုတ္တအေဗန်ရဲ့အော်ဒီယိုစီရီထွက်နိုင်အောင်ဆိုစူးစမ်းနေပါတယ်လို့ဟုတ်ချစ်ပရိသတ်ကြီးအားလုံးပဲနှစ်သက်မှာစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့မှဆက်ဆက်ရအောင်မြင်ဆင်ပြေစွာနဲ့ဖြတ်သန်းနိုင်ကြပါစေ။ဘယ်နေကင်းရှိကြပါစေလို့ဆုမကောင်းတောင်းပေးပါရရှင်။ Hey ကချုံမြေကလာပါကချုံမြေကလာပါကချုံမြေကလာပါ2015 has a full of sweet memories, valuable experience and unforgettable movement and everyone hopes to achieve more prosperity of the nation in the future ahead.ပါပါဘီပို့ဆောင်ကျူးလေးတွေအကုန်လုံးလင်းလောင်ပြီဟုတ်ကဲ့ပါအခုလို့ပါဝင်ပြီးကျေးဇူးတင်ဟိုးနောက်မှာကျန်သေးတယ်အများကြီးပဲဖုန်းတွေမဖွက်တာပါနဲ့လူတိုင်းမှာရှိနိုင်လောက်တယ်အရန်ကိုလှတယ်ကဲကောင်းပြီ Okay 3 minutes ပဲကျန်တော့တယ်နော်